ရှင်ရန်ကုန်ရဲ့ရန်ကုန်တခွင်သတင်းဆောင်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရှေးဥစွာတင်ဆက်မဲ့သတင်းကတော့တာဂီတာမြို့နယ်မှာစောင်းဝါဒီအခြေခံအားကစားတင်နယ်များဖွင့်လှစ်တင်ကြတဲ့သတင်းဖြစ်ပါတယ်။တင်ဆက်ပေးလိုက်ပါရစေ။တာဂီတာမြို့နယ်၌စောင်းဝါဒီအခြေခံအားကစားတင်နယ်များဖွင့်လှစ်တင်ကြတဲ့သတင်းဖြစ်ပါတယ်။ထို့ကြောင့်အားကစားသမားများပေါ်ထွန်းလာစေရန်နိုင်ငံတော်အားကစားအစင်တန်းကို
ည်အခြေခံအားကစားတင်နှံများစတင်ဖွင့်လှစ်ကြောင်းသိရပါတယ်။တင်နှံမှာတိုက်ကွန်ဒိုနဲ့ဗောလီဘောအခြေခံအားကစားနည်းများကိုတိုက်ကွန်ဒိုနည်းပြဦးစိုးထွတ်ဦးနဲ့ဗောလီဘောနည်းပြမြို့နယ်အားကစားနည်းစနစ်မူဒေါ်ခိုင်ဝေနှင်းတို့မှသင်ကြားပေးတာဖြစ်ပြီးတင်နှံကာလကတော့နိုဝင်ဘာလ2ရက်နေ့မှဒီဇင်ဘာလ2ရက်နေ့အထိတက်လာတာဖွင့်လှစ်သင်ကြားမှာဖြစ်ကြောင်းသိရပါတယ်။ဒီသတင်းကိုတော့စောင်းနှင်းမြူကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။ဆလတ်တင်ဆက်မဲ့တဲ့တင်ကတော့ဒလာမျိုးနဲ့အမတ်နေအခြေခံပညာထပ်တန်းကြောင့်မှလူငယ်စကားဝိုင်းပြုလုပ်တဲ့တင်ဖြစ်ပါတယ်တင်ဆက်ပေးလိုက်ပါတယ်ရှင်ဒလာမျိုးနဲ့ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့အခြေခံပညာဦးစီးဌာနတို့ပူးပေါင်းကျင်းပသောလူငယ်စကားဝိုင်းကိုနိုဝင်ဘာလ2ရက်နေ့နဲ့10ရက်ကဒလာမျိုးနဲ့ကမာကစီရက်ကွက်အမတ်နေအခြေခံပညာထပ်တန်းကြောင့်ကုမှုဒရာခမ်းမမှာကျင်းပကြောင်းသိရပါတယ်ရှေးဦးစွာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးစီသူကျော်ကအဖွဲ့အမစကားပြောကြားပါတယ်ဆလဘီမြို့နယ်ပညာရေးမှူးဒေါ်မြင့်မြင့်အေးကလူငယ်စကားဝိုင်းကျင်းပရခြင်းကြောင့်ကျောင်းသားကျောင်းသူများလူငယ်စကားဝိုင်းမှာအသိပညာဘူးတူတာများပို့မှုရရှိစေရန်တဦးနှင့်တဦးအသိပညာအတွေ့အကြုံဖလှယ်ဆွေးနွေးခြင်းဖြင့်လူငယ်ချင်းချင်းရင်းနှီးမှုများရရှိစေမှာဖြစ်ကြောင်းရှင်းလင်းပြောကြားပါသည်ဆလဘီလူငယ်စကားဝိုင်းဆွေးနွေးပွဲကိုကျင်းပရာဒလမြို့နယ်ပြည်ဆက်ဦးစီးအရာရှိဒေါ်တိရာဝင်းကဥဆောင်ဆွေးနွေးသူဖြစ်ဆောင်ရွက်ပြီးကျောင်းသားကျောင်းသူများကလူငယ်နှင့်စာပေလူငယ်နှင့်စာရိတ်တာလူငယ်နဲ့ကျမ်းမာရေးလူငယ်နဲ့အားကစားလူငယ်နဲ့ယဉ်ကျေးမှုကောင်းစင်များဖြင့်အပြန်အလှန်ဆွေးနွေးကြတယ်လို့သိရပါတယ်။လူငယ်စကားဝိုင်းဆွေးနွေးပွဲတွင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကနေရက်ကစားဆောင်ဓာတ်ပုံပြပွဲနဲ့စာအုပ်ပြပွဲများခင်းကျင်းပြသထားရာတက်ရောက်လာကြသောကျောင်းသားကျောင်းသူများကစိတ်ပါဝင်စားစွာကြည့်ရှုလေ့လာကြောင်းသတင်းရရှိပါရရှင်။ဒီသတင်းကိုတော့တီတာဝင်းကပေးပို့ထားတာပဲဖြစ်ပါတယ်။ဆက်လက်တင်ဆက်မယ့်သတင်းကတော့မြောက်ကလာပါမြို့နယ်မှာရေစီကန်လန်စီကန်အသိပညာပေးဟောပြောပွဲကျင်းပတဲ့တွင်ဖြစ်ပါတယ်။တွင်အပြည့်အစုံကိုတင်ဆက်ပေးလိုက်ပါရရှင်။မြောက်ကလာပါမြို့နယ်မှာရေစီကန်လန်စီကန်အသိပညာပေးဟောပြောပွဲကျင်းပတဲ့တွင်ဖြစ်ပါတယ်။မြောက်ကလာပါမြို့နယ်ကာကြီးရက်ကွက်မေယူလမ်းပေါ်ရှိအမှတ်နှစ်အခြေခံပညာအထက်တန်းကျောင်းမြတ်ဆရာခမ်းမမှာနိုဝင်ဘာလ2ရက်နေ့နံနက်9:00ကရေစီကန်လန်စီကန်အသိပညာပေးဟောပြောပွဲကျင်းပကြောင်းသိရပါတယ်။အခမ်းအနားမှာအမှတ်35ရင်းနှင်းရန်တပ်ဖွဲ့တပ်ဖွဲ့စုမှုတူရမုံဝင်လိုက်အောင်တဲ့အဖွဲကလမ်းအသုံးပြုသူများလိုက်နာရမယ့်စီကံများဆိုင်ကယ်စီးနှင်းရမှာလိုက်နာရမယ့်အချက်များရေမတော်တဆမှုနဲ့ပတ်သက်၍အမှားအမှန်များ2020ပြည့်နှစ်ထုတ်ပြန်ထားသည့်မော်တော်ယာဉ်ဥပဒေအကြောင်းများကိုရှင်းလင်းပြောကြားကာရင်းစီကံလမ်းစီကံအသိပညာပေးလက်ကမ်းဆောင်တော်များဖြန့်ဝေကြောင်းသိရပါရခင်ဗျာဒီသတင်းကိုတော့တန်ကြီးဖြိုးကပေးပို့ထားတာဖြစ်ပါတယ်ဆက်လက်တင်ပြမယ့်သတင်းကတော့ရဲဘလာရွှေတဲစိမ့်နဲ့ဂုံးပြူဆာလာများပေးရပွဲအခမ်းအနားတွတ်တင်းမှပြုလုပ်တဲ့သတင်းဖြစ်ပါတယ်ဆလတ်တရှိကြရအောင်ပါတွန်တေးမြို့နယ်တွင်နိုင်ငံတော်တာဝန်ထမ်းဆောင်ရင်းတေဆုံကြဆုံနှင့်အထူးကိတ္တရာရရှိတဲ့နိုင်ငံဝန်ထမ်းများနဲ့ပြည်သူဝန်ထမ်းများအတွက်ရဲဘလာရွှေတစိမ့်နဲ့ဂုံးပြူစာလွှာပေးရပွဲအခမ်းအနားကိုမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနအစီအဝေးခမ်းမမှာနိုဝင်ဘာလ2ရက်ကကျင်းပခဲ့ကြောင်းသိရပါတယ်အခမ်းအနားတွင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးခင်မောင်မြင့်နဲ့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့အတွင်းရေးမှူးရဲမှူးမျိုးဦးတို့ကအဖွဲ့မှစကားပြောကြားပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကချင်းမြအနှင်းခဲ့သောရဲဘလာရွှေတစိမ့်နဲ့ဂုံးပြူစာလွှာများအားမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးခမောင်မြင့်မှရဲဘလာတစိမ့်ရရှိသူရက်ွက်ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးရိုင်းမှုနှင့်မိသားစုဝင်များတို့ပေးရကြောင်းသိရှိရပါသည်။အခမ်းအနားတွင်ရဲဘလာရွှေတစိမ့်ရရှိသူ10ဦးကိုရွှေ14ဘဲရည် 1.5 ချက်သားရှိရဲဘလာတစိမ့်နဲ့ဂုံးပြူစာလွှာများပေးရခြင်းဖြစ်ကြောင်းသိရပါသည်ရှင်။ဒီသတင်းကိုတော့တွန်လေးသားကပေးပို့ထားတာပဲဖြစ်ပါသည်။နောက်ထပ်တင်ဆက်မယ့်သတင်းကတော့မော်ဘီမြို့နယ်မှာအခြေခံမော်တာစစ်ထုပ်တင်တဲ့ဆင်ဝင်ကျင်းပတဲ့တွင်ဖြစ်ပါတယ်။တွင်များကိုဆက်လက်ကြည့်ရှုကြရအောင်ပါ။မော်ဘီမြို့နယ်မှာအခြေခံမော်တာစစ်ထုပ်တင်တဲ့ဆင်ဝင်ကျင်းပတဲ့တွင်ဖြစ်ပါတယ်။မော်ဘီမြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှကျေးလက်နေပြည်သူများအလို့အခိုင်ခွင့်လန်းများနဲ့မိသားစုတစ်ပိုင်းတစ်တိုင်းလုပ်ငန်းများဆောင်ရွက်နိုင်ရန်ရည်ရွယ်၍အသက်မွေးဝမ်းကြောင်းအထောက်အကူပြုအခြေခံမော်တာစစ်ထုပ်တင်တဲ့နှစ်မြင်ဆောင်2022ဆင်ဝင်ကိုနိုဝင်ဘာလ2ရက်နေ့နံနက်ပိုင်းကတဲကုန်းကျေးရွာမှာရှိတဲ့ကျေးရွာခမ်းမမှာပြုလုပ်ကြောင်းသိရပါရယ်။အဆိုပါတင်တန်းဆင်းပွဲမှာမော်ဝီခရိုင်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနခရိုင်ဦးစီးမှုဒေါ်ဆွေဆွေမြင့်ကတင်တန်းဆင်းမှာစကားပြောကြကတင်တန်းမှာစုရရှိသူများအားစုများပေးအပ်ပြီးမြို့နယ်ဦးစီးမှုဦးတင်ဆိုးကတင်တန်းသူတင်တန်းသားများအား
တင်းနှန်းစင်းလက်မှတ်များပေးအကြောင်းသိရပါတယ်။တင်းနှန်းကိုအောက်တိုဘာလ၄ရက်နေ့မှနိုဝင်ဘာလ၂ရက်နေ့အထိတလတာဖွင့်လှစ်ခဲ့တာဖြစ်ပြီးတင်းနှန်းကိုကျေးရွာနေပြည်သူ၅ဦးတက်ရောက်ခဲ့ကြောင်းလည်းသိရပါတယ်ခင်ဗျာ။ဒီသတင်းကိုတော့ဇင်မင်းထိုက်ကပေးပို့ထားတာဖြစ်ပါတယ်။နောက်ဆုံးတင်ဆက်မဲ့သတင်းကတော့တရားနယ်မြောက်မြို့သားအောက်ပွဲနေ့အချိန်မှာဟော့ပြောပွဲနေ့စာအုပ်ပြပွဲကျင်း
ပြည်သူ့ဆက်ဆံရေးဦးစီးဌာနရှန်ကုန်နောက်ပိုင်းခရိုင်ပဟန်းလူလူအခြေပြုဗဟုဌာနကွန်မြူနတီစင်တာခမ်းမာမှာနှွေမနှစ်ရက်နေ့ဆက်တနားရီကဟော့ပြော်ဝဲနဲ့စာအုပ်ပြော်ဝဲခန်းနာကိုကျင်းပတယ်လို့သိရပါတယ်။အဆိုပါခန်းနာတွင်အနောက်ပိုင်းခရိုင်မှုက မြန်မာနိုင်ငံရဲ့လွတ်လပ်ရေးကြိုးပမ်းမှုတမိုင်းဝင်နေသူနေမြကြီးဖြစ်တဲ့အမျိုးသားနေကိုအစင်မြဲတရိယာစီရင်ရွေချက်ဖြင့်ဟော့ပြော်ဝဲကိုကျင်းပရခြင်းဖြစ်ကြောင်းပြောကြားပါတယ်။ဆက်လက်ပြီးစာရေးဆရာရန်ကင်းကကိုလေးကမြန်မာတို့ရဲ့အမျိုးသားရေးရင်ကျေးမှုစာတီမံခေါင်းစဉ်ဖြစ်၎င်းဆီယမ်မတော်ရခိုင်ဝင်းကအမျိုးသားနေထုံမမိခေါင်းစဉ်ဖြစ်၎င်းဟော့ပြော်ဆွေးနွေးကြောင်းသိရပါတယ်။အ
င်းစုံလေးကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။တရှိူအပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။